မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အတွေ့အကြုံကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်မောင်သိန်းပါ။ဒီကနေ့အော်တိုဘာလ5ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းခေါင်းစဉ်တွေကတော့ပြည်တော်စုလွှတ်တော်ကုစားပြုကော်မတီကကမ္ဘာဆရာများနှင့်အထိမ့်မှတ်သဝင်လွှာပေးပို့လိုက်တဲ့တဲ့တင်အကြံဖတ်စစ်ကောင်စီကပြုလုပ်နေတဲ့အတုယောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂမှပြောကြားလိုက်တဲ့တဲ့တင်ရိုးမစစ်ကြောင်းမုံမှန်တင်နန်းအပတ်စဉ်နှစ်တင်နန်းစင်ပွဲပြုလုပ်ခဲ့တဲ့တဲ့တင်မြန်မာနိုင်ငံကရဲစွမ်းတတိရှိတဲ့ဆရာဆရာမတွေကိုကမ္ဘာဆရာများနှင့်မှဂုဏ်ပြုတယ်လို့အမေရိကန်တန်ယုံကထုတ်ပြန်လိုက်တဲ့တဲ့တင်လူဦးတော်လိုင်းကာလအတွင်းကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့ကြောင်း AAPP ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းရေးဆန္ဒပြလူမှုသပိတ်သတင်းတွေပဲဖြစ်ပါတယ်။ပထမဦးဆုံးတင်ဆက်ပေးမှာကတော့ပြည်တော်စုလွှတ်တော်ကုစားပြုကော်မတီကကမ္ဘာဆရာများနဲ့အထိမ့်မှတ်သဝင်လွှာပေးပို့လိုက်တဲ့သတင်းဖြစ်ပါတယ်။ပြည်တော်စုလွှတ်တော်ကုစားပြုကော်မတီ CRPH ကဒီကနေ့မှကြာရောက်တဲ့ကမ္ဘာဆရာများနှင့်အထိမ့်မှတ်ဖြင့်တဝင်လွှာပေးပို့လိုက်ပါတယ်။တဝင်လွှာထဲမှာမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှပညာရေးကဏ္ဍရှေ့ဆောင်လမ်းပြမီးရင်ရှင်များဖြစ်တဲ့ဆရာဆရာမများရဲ့ဂုဏ်ရည်ချင်းတို့အားဂုဏ်ပြုလေးစားသောအဖြစ်ကမ္ဘာဆရာများနှင့်အားနှစ်စဉ်ကျင်းပပြုလုပ်နေကြမည်ဖြစ်တယ်ဆိုတာနဲ့ CRPH အနေနဲ့ဆရာဆရာမများရဲ့ကြီးမြတ်တဲ့ဂုဏ်ကျေးဇူးအနန္တတို့အားအစဉ်အမြဲတန်ဖိုးထားလေးစားပါကြောင်းဓမ္မဘက်မှပြတ်သားစွာရဲရဲဝုံဝုံရက်တီလျက်ညွေဦးတော်လိုင်းရေးမှပူအောင်ပေါဝင်ဆောင်ရွက်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာဆရာမများအားလေးစားဂုဏ်ယူအပ်တယ်လို့ဖော်ပြထားပါတယ်။ပညာသင်ကြားမှုသင်ယူမှုလုပ်ငန်းစဉ်ကစဉ်ဆက်မပြတ်စီးဆင်းအသက်ဝင်နေတဲ့လုပ်ငန်းစဉ်ဖြစ်တာနဲ့အညီလူသားတိုင်းကရင်းလုပ်ငန်းစဉ်အားကြိုးစားဖော်ဆောင်နေကြသမျှဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကြုံပညာရေးစနစ်ကြီးစိုးခဲ့တဲ့ခေတ်ကာလမှစပြီးလွတ်လပ်စွာပညာသင်ကြားခွင့်တင်ယူခွင့်တို့အပြည့်အဝမရရှိခဲ့ကြတဲ့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများရဲ့အခွင့်အရေးများဆုံးရှုံးခဲ့ကြရတယ်လို့ဆိုပါရစေ။ယခုຫນွေဦးတော်လိုင်းရေးကာလမှာလည်းအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာဆရာမများကအတားအဆီးအခက်ခဲများစွာနဲ့ရင်ဆိုင်ကြုံတွေ့နေကြရတယ်ဆိုတာနဲ့အချို့သောဆရာဆရာမများကအကြမ်းဖက်စစ်အုပ်စုရဲ့ဖမ်းဆီးနှိပ်စက်မှုတပ်ဖြတ်မှုများခံကြရကာအချို့ကအကျဉ်းထောင်ထဲမှာဖမ်းဆီးထိန်းသိမ်းခံနေကြရစေဖြစ်တယ်လို့ဆိုပါရစေ။ယနေ့ကြာရောက်တဲ့ကမ္ဘာဆရာများနေ့မှာပြည်တော်စုလွှတ်တော်ကိုစားပြုကော်မတီအနေဖြင့်အကြမ်းဖက်ဆက်အနာရှင်များအားအကြမ်းမဖက်နည်းဖြင့်ရဲဝင့်စွာစန့်ကျင်တော်လှန်မှုကြောင့်ဖမ်းဆီးထိန်းသိမ်းခံထားရသောဆရာဆရာမများအပါအဝင်ဖမ်းဆီးခံပြည်သူများအားအငြင်းဆုံးပြန်လှုပ်ပေးရင်းအရက်သားပြည်သူများပေါ်ရည်ရွယ်ချက်ရှိရှိဖြင့်ကျူးလွန်နေသောလေကြောင်းတိုက်ခိုက်မှုများဆစ်ရဆွေးမှုများအကြမ်းဖက်မှုများအငြင်းဆုံးရပ်တန့်စေရေးတို့အတွက်နိုင်ငံတကာကအကြမ်းဖက်စစ်အုပ်စုအပေါ်ယခုထက်ပိုမိုထိရောက်သောစီးပွားရေးပိတ်ဆို့မှုများနဲ့တန်တမာရေးရဖိအားပေးခြင်းတို့ကိုတိုးမြင့်လှုပ်ဆောင်သွားရန်အတွက် CRPH ကအထူးတိုက်တွန်းတောင်းဆိုထားပါတယ်။ပြည်သူအလုံးတို့ရဲ့ຫນွေဦးဒေါ်လာရေးကြီးမှစွန်းစွန်းတမန်ဆွတ်လွတ်စွန်စားပောင်းဝင်ဆောင်ရွက်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM ဆရာဆရာမများကလက်ရှိမှာအမျိုးသားညီညွတ်အစိုးရရဲ့အခြေခံပညာကဏ္ဍအစိမ့်မြင့်ပညာကဏ္ဍအတက်မွေးပညာကဏ္ဍဆရာအတက်တင်ပညာကဏ္ဍအသီးသီးတို့မှကြာရတောင်းဝင်အသီးသီးကိုကြေပြွန်စွာထမ်းရွက်လျက်ရှိနေတယ်လို့ဆိုပါရယ်။မြေပြင်စာတင်ကျောင်းများသာမကအွန်လိုင်းစာတင်ကျောင်းများတက္ကသိုလ်များဖွင့်လှစ်ကာနိုင်ငံတော်မှာ Federal Democracy ပညာရေးစနစ်တစ်ခုဖြစ်ထွန်းပေါ်ပေါက်လာစေရန်အဖက်ဖက်မှချိတ်ဆက်အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိတဲ့အတွက်ပြည်သူများကိုစားလွန်စွာဂုဏ်ယူဝမ်းမြောက်ပါကြောင်း CRPH ကဖော်ပြထားပါရယ်။အနာဂတ် Federal Democracy နိုင်ငံတော်တစ်မှာပညာရေးကဏ္ဍမှာဆရာဆရာမများရဲ့အင်အားဖြင့်မျိုးဆက်သစ်များအတွက်စစ်ကြုံပညာရေးစနစ်အားအပြီးတိုင်ဖယ်ရှားနိုင်ရေးနဲ့မတူကွဲပြားမှုကိုအခြေတည်သော Federal Democracy ပညာရေးစနစ်ပေါ်ထွန်းလာစေရန်လက်တွဲညီစွာပူးပေါင်းဆောင်ရွက်သွားကြမှာဖြစ်ကြောင်းကတိသစ္စာပြုပါရဲလို့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီကတဝင်လှော်ထဲမှာဖော်ပြထားပါတယ်ဆလဘီအကြံဖတ်စစ်ကောင်စီကပြုလုပ်နေတဲ့အတုယောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂမှပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖတ်စစ်ကောင်စီပြုလုပ်နေတဲ့အတုယောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့တမ္မတ်ကြီးဦးကျော်မိုးထွန်းကအော်တိုဘာလ2ရက်နေ့မှပြုလုပ်ခဲ့တဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေနီလာခံအစည်းအဝေးမှပြောကြားလိုက်တာပါ။အာဏာသိမ်းစစ်တပ်မှပြင်ဆင်နေသောမြည်သည့်ရွေးကောက်ပွဲမဆိုလွတ်လပ်မြတ်တ၍အလုံးပောင်ဝင်မှုရှိသောရွေးကောက်ပွဲဖြစ်နိုင်မည်မဟုတ်
စတဲ့အတူရောင်ရွေးကောက်ပွဲသည်ပြည်ထနာကိုဖြည့်ရှင်းသည်မဟုတ်ဘဲပရိပခများကိုပုံမူကြမြင့်စေပြီးတိုက်ခိုက်မှုများကိုသာတိုးပွားစေမည်ဖြစ်ပြီးမြန်မာပြည်သူများ၏ရည်တည်ချက်မှာခိုင်မာကြောင်းမိမိတို့အနေဖြင့်စစ်တပ်မှပြင်ဆင်နေသည့်အတူရောင်ရွေးကောက်ပွဲကိုပြင်းပြင်းထန်ထန်ကန့်ကွက်ကြောင်းတမ်ပတ်ကြီးဦးကျော်မိုးထွန်းကပြောကြားလိုက်တာပါ။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်ပတ်ကြီးဦးကျော်မိုးထွန်းကမြန်မာပြည်သူလူထုတစ်ရက်လုံးအထူးသဖြင့်အမျိုးသမီးများကလေးငယ်များမတန်ဆွမ်းသူများနဲ့လူငယ်များကဆက်အနာရှင်စနစ်ဆိုးနဲ့စစ်တပ်ရဲ့ရက်စက်ကြုံကျွမှုဒဏ်များကိုအများဆုံးခါစီးခံနေရတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာလူမှုရေးအကောက်အွယ်ပေးရေးအတွက်အာရုံစိုက်ရမယ့်အစားပြည်သူများအားအကြမ်းဖက်စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုရန်စွဲမှအကောက်အွယ်ပေးရေးအတွက်ကူညီပေးရန်ကြေကြေလောင်လောင်တောင်းဆိုနေရတယ်ဆိုတာနဲ့ပြည်သူများဒုက္ခခံစားနေရတာဖြစ်ပေါ်နေတဲ့အချက်တဲအတွက်အဓိကစဉ်းမြစ်မှာဆက်အနာရှင်စနစ်နဲ့၎င်းရဲ့တရားမဝင်ဆက်အနာသိမ်းရန်ကြိုးပမ်းမှုတို့ကြောင့်ဖြစ်တယ်လို့ဆိုပါတယ်။အခုလိုဖြစ်နေတာတွေအတွက်အဖြေကအကြမ်းဖက်စစ်ကောင်စီကိုနိုင်ငံတကာအတိုက်အဝန်းကအရေးယူဆောင်ရွက်ရမှာဖြစ်ပြီးခိုင်မာတဲ့အရေးယူဆောင်ရွက်မှုတွေအတွက်အရှိန်ဟုန်မြင့်ဆောင်ရွက်ရမှာဖြစ်တယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ရိုးမစစ်ကြောင်းမွန်းမှန်တင်တန်းအပတ်စဉ်နှစ်တင်တန်းစင်ပွဲပြုလုပ်ခဲ့တဲ့တင်ပေဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနဗျူဟာအမှတ်ဆက်ခွန်ရိုးမစစ်ကြောင်းရဲ့မုံမှန်တင်တဲ့အပတ်စဉ်နှစ်တင်တဲ့ဆင်းပွဲကိုအောင်မြင်စွာပြုလုပ်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အဆိုပါမုံမှန်တင်တဲ့အပတ်စဉ်နှစ်တင်တဲ့ဆင်းပွဲကိုအော်တိုဘာလ၄ရက်နေ့ကနေပြည်တော်အနီးတနေရာမှာပြုလုပ်ကျင်းပခဲ့တာပါ။ခုဆက်လက်ပြီးမြန်မာနိုင်ငံကရဲစွမ်းတက်သည့်ရှိတဲ့ဆရာဆရာမတွေကိုကမ္ဘာဆရာများနေမှာဂုဏ်ပြုတယ်လို့အမေရိကန်တန်ယုံကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံကရဲစွမ်းတက်သည့်ရှိတဲ့ဆရာဆရာမတွေအတွက် USAID ကဂုဏ်ယူတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကကမ္ဘာဆရာများနေဖြစ်တဲ့ဒီကနေ့မှာထုတ်ပြန်လိုက်ပါတယ်။ဂျိမ်ဖန်များစွာအသက်အန္တရာယ်ချင်းချောက်မှုတွေရင်ဆိုင်နေရတဲ့ကြားကဆရာဆရာမတွေဟာအနာဂတ်မျိုးဆက်သစ်တွေကိုဆက်လက်အားပေးညွှန်ပြပညာသင်ပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာပြည်ကဆရာဆရာမတွေရဲ့ကရုဏာနဲ့လုံလစိုက်ထုတ်မှုတွေဟာသူတို့နေထိုင်ရအဝန်အဝိုင်းရဲ့အနာဂတ်ကိုပုံဖော်ထူးဆစ်နေပါတယ်လို့အမေရိကန်တန်ယုံကဆိုပါတယ်။နိုင်ငံတော်မှာရှိတဲ့ထိကိုက်လွယ်တဲ့ကလေးငယ်တွေရဲ့ပညာရေးလိုအင်ကိုဖြည့်ဆည်းပေးနိုင်ဖို့ဆရာဆရာမပေါင်း 22,000 ကျော်အတွက်အကူအညီဖြစ်စေမဲ့ပညာရေးဆိုင်ရာဖွံ့ဖြိုးတိုးတက်မှုနဲ့အရင်းမြစ်တွေကို USAID ကဂုဏ်ယူစွာပံ့ပိုးပေးနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုတော့ຫນွေဥတော်လိုင်းဤကာလအတွင်းကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့အကြောင်း ABB ထုတ်ပြန်လိုက်တဲ့သတင်းကိုပြောပြပေးပါမယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်အရက်သားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2022ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်အောက်တိုဘာလ4ရက်နေ့အထိစီးရင်တွေအရကြာဆုံးခဲ့ရတဲ့သူပေါင်း 9,958 ဦးအထိရှိနေပြီဖြစ်တဲ့အကြောင်းနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AABB ကထုတ်ပြန်လိုက်ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AABB ရဲ့မှတ်တမ်းတွေအရ2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်အောက်တိုဘာလ4ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရတဲ့သူပေါင်း 28,513 ဦးရှိပြီးရင်းတို့ထဲမှာ 21,018 ဦးမှာထိမ့်သိမ်းခံနေရဆဲဖြစ်ကာအဆိုပါထိမ့်သိမ်းခံထားရသူများအနက် 9,481 ဦးကထောင်ဒဏ်ချမှတ်ခံထားရတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဖော်ပြပါကိန်းဂဏန်းတွေအရ AAPP မှကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့အချက်လက်နဲ့ကိန်းဂဏန်းတွေအရေးအတွက်အရယခုထက်ပိုမိုများပြားနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါရယ်အရက်ဖက်အဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေသတင်းသမားတွေစီဒီအန်လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နယ်ပယ်အသီးသီးကမြေသူမဆိုဖန်စီထိမ့်သိမ့်တရားဆွဲဆိုခံထားရတာတွေနဲ့ຫນွေဦးတော်လိုင်းရေးကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါရယ်ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆေးအနာရှင်အမြင့်ပြတ်ချေမုံကြီးလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်မြို့နယ်ရဲ့နောက်ပြတ်မလဲကြီးဒီတော်လန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတမ်မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့ Our Investor မြန်မာ Voice ဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမပင်မြို့နယ်မှာအောင်လံလွှင့်မီဒေါင်းသွေးနီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါဗျ။ဆန္ဒပြတော်လံပြည်သူတွေကအောင်လံလွှင့်မီဒေါင်းသွေးနီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆွဲပြီး
အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ ဒါကတော့အော်တိုဘာလ5ရက်သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်